မင်္ဂလာပါ mDrive ရဲ့ knowledge sharing လုပ်ပေးနေတဲ့ new episode လေးကနေပြန်လည်ကြိုဆိုလိုက်ပါတယ် iOS 15ကနေစပြီးမိုးရွာနေတဲ့အတန် bright noise လိုမျိုးအတန်တစ်မျိုးမျိုးကိုဖွင့်ထားလိုက်မယ်ဆိုရင်မလိုချင်တဲ့ဆူညံတန်တွေကိုဖျောက်ထားလိုက်ပြီးကို iPhone ကိုအသုံးပြုတဲ့အခါပို့ပြီးတော့အာရုံစိုက်နိုင်ပါပြီဒါဆိုဘယ်လိုလုပ်ရမလဲဆိုတဲ့နည်းလမ်းလေးကိုပြောပြပေးမယ်နော် settings ထဲမှာအောက်ကို scroll down လုပ်ပြီး accessibility ကိုနှိပ်ပေးပါပြီးရင်တော့အောက်ကို scroll down ထပ်လုပ်ပေးပြီး audio visual ကိုနှိပ်ပေးလိုက်ပါ background sounds ကိုနှိပ်ပြီးတော့ဖွင့်လိုက်လို့ရပါတယ် default ပါတဲ့မိုးရွာတဲ့အတန်ကိုဖွင့်လိုက်ပါမယ် sound menu ကိုနှိပ်ပြီးတော့လည်းရွေးချယ်လို့ရမယ်နောက်တစ်မျိုးကိုပြောင်းနိုင်ပါတယ်ဒါဆို oceans ကိုစမ်းကြည့်အောင် background sound settings ကိုပြန်သွားဖို့အတွက် back ကိုနှိပ်ပေးလိုက်ပါအတန်အတိုးလျှော့လုပ်ဖို့ slider ကို drag ဆွဲပြီးချိန်ကြည့်နိုင်ပါတယ်ကိုဗီဒီယိုကြည့်နေတော့တချင်းနားထောင်နေတော့နဲ့အခြား media တစ်ခုကိုဖွင့်ထားလဲပဲ background sounds ကပွင့်နေမှာဖြစ်ပါတယ်တကယ်လို့ media ကိုဖွင့်ထားတော့ background sound ကိုမဖွင့်ချင်ဘူးဆိုရင်တော့ဒီ feature လေးကိုပိတ်လိုက်လို့ရပါတယ်တချင်းဖွင့်ထားတော့ဘလို့အတန်ထွက်လာလဲဆိုတာကိုသိချင်နေဆိုရင်တော့ play sample ကိုနှိပ်လိုက်ပါ media ကိုဖွင့်ထားတော့ background sound ရဲ့ level ကိုချိန်ကြည့်ဖို့အတွက် volume with media slider ကိုဒီလိုမျိုးအသုံးပြုနိုင်ပါတယ်ဖွင့်ထားတဲ့ sample ကိုရပ်လိုက်ချင်နေဆိုရင်တော့ stop ကိုနှိပ်လိုက်ပါ control center ကနေ background sound ရဲ့ settings ကိုချိန်ကြည့်နိုင်ပြီးအဖွင့်ပိတ်ကိုလည်းလုပ်နိုင်အောင်ဖြစ်ပါတယ်ဒါဆို hearing button လေးကိုနှိပ်ပေးလိုက်ပါ background sounds ကိုနှိပ်ပြီးတော့ပြောင်းလဲနိုင်တယ်လို့အတန်အသစ်တစ်ခုကိုလည်းနှိပ်ပြီးတော့ပြောင်းလို့ရပါတယ်အခုမိုးရွာတဲ့အတန်ကိုပြန်ပြောင်းကြည့်ရအောင် hearing control ကိုပြန်သွားဖို့ menu အပြင်ဘက်တစ်နေရာကိုနှိပ်ပေးလိုက်ပါ screen အောက်ခြေမှာရှိနေတဲ့ background sounds button ကိုနှိပ်ပြီးတော့လည်း background sounds ကိုဖွင့်ပိတ်လုပ်နိုင်ပါတယ်ဒါဆို background မှာလိုချင်တဲ့အတန်ကိုဖွင့်ပြီးကိုယ့်ရဲ့ iPhone ကိုစိတ်တိုင်းကျအသုံးပြုနိုင်ပါပြီဒီလိုမျိုး Apple device နဲ့ပတ်သက်တဲ့ knowledge လေးတွေကို user တွေအတွက်အမြဲတင်ဆက်ပေးနေတဲ့ mDrive page လေးကို see first လေးလုပ်ပြီးစောင့်ကြည့်ပေးအောင်နော်အားလုံးပဲတာယာတဲ့နေ့လေးပိုင်ဆိုင်ကြပါစေရှင်